ကျွန်တော်တို့ရဲ့နေရဲ့အရောင်ကအဖြူရောင်ဖြစ်ပါတယ်အဝါရောင်မဟုတ်ပါဘူးတင်ကကပားအပြင်ဖက်အာကာသရင်ပေါ်ကနေလှမ်းကြည့်လိုက်မယ်ဆိုရင်အဖြူရောင်နေကိုတွေ့ရပါမယ်ဒါဆိုဘာကြောင့်မလို့အဝါရောင်ဖြစ်နေရတာလဲနေရဲ့အလင်းကိုအရောင်5မျိုးနဲ့ဖွဲ့စည်းထားတာရေအမုံတွေကိုဖြတ်သွားတဲ့အခါကျရင်အရောင်တွေကဖြာထွက်လာပြီးတက်တန့်ရောင်ဆိုတာဖြစ်ပေါ်လာပါတယ်နေရဲ့အလင်းထဲမှာရှိတဲ့အပြာရောင်ကလေထုထဲမှာရှိတဲ့အမုံတွေကိုဖြတ်ကျော်နိုင်စွမ်းမရှိဘဲကြံရစ်ခဲ့ပါတယ်ဘယ်မှာကြံရစ်ခဲ့တယ်လဲဆိုတော့ကောင်းကင်ပေါ်မှာပါအဲ့ဒါကြောင့်ကောင်းကင်ကအပြာရောင်ဖြစ်နေတာညနေခင်းမှာနေညိုနေတာကကဘာမြေကြီးနဲ့ပိုနီးကပ်တာကြောင့်အမုံတွေကပိုများတဲ့အတွက်အပြာရောင်တွေကပိုပြီးကြံရစ်ခဲ့တာကြောင့်ပါနေကတာအဝါရောင်ဖြစ်မယ်ဆိုရင်လာရဲ့မျက်နှာပြင်နဲ့ရေခဲတောင်ကနှင်းတွေကလည်းအဝါရောင်ဖြစ်သွားမှာပါ